ကရိုက်တာလေးကတော့မီဂျူးဆိုတဲ့ကရိုက်တာလေးပေါ့နော်ကလေးစိတ်ပဲရှိသေးတာပေါ့နော်မျက်ရည်နည်းနည်းလေးချွတ်တဲ့တယ်ဆိုတဲ့ပုံစံတော့ပေါ့ဟုတ်ဟို YouTube ကနေပြီးတော့အဲ့လိုကလေးလေးရဲ့ဟို tutorial ရိုက်ထားတာမျိုးလေးရှိရဲ့လေအဲ့လိုဟာလေးပေါ့နော်အဲ့ဟာလေးတွေပဲကြည့်ဖြစ်တာအများကြီးဟုတ်ဟို Miss Myanmar International ပြရင်းနဲ့ဆက်ရောက်တာအဲဆက်ရောက်ပြီးတော့မှဒီဆရာတို့ဘာလို့နဲ့တွေ့ပြီးခါကြမှာဒီဘက်တရုတ်ဆောင်ဖက်ကူလာတာဟုတ်ရဲ့တစ္ဆာရောလေဒီ series ထဲမှာဆိုရင်မပထမဆုံးပေါ့နော်2019လောက်ကလေးကနား series တွေရိုက်တာနားဝါတဲ့ဟာကိုဒါပထမဆုံးပြန်ရိုက်တာဆိုတော့ပျော်လဲပျော်တယ်ပြီးတော့ character လေးကလည်းထူးထူးဆန်းဆန်းလေးဆိုတော့ challenge လေးဖြစ်တယ်ပေါ့နော်အဲပြီးတော့ MRT4 နဲ့လည်းပထမဆုံးလက်တွဲပြီးအလုပ်လုပ်တာဆိုတော့အဆင်ပြေပါတယ်အဆက်ဆက်အရာရာဟုတ်character လေးလည်းပြောပြပါဦး။ဟုတ်ကဲ့။ character လေးကတော့ Miju ဆိုတဲ့ character လေးပေါ့နော်။ကလေးစိတ်ပဲရှိသေးတာပေါ့နော်။ညင်ရင်နည်းနည်းလေးချွတ်တဲ့တယ်ဆိုတဲ့ပုံစံတော့ပေါ့ဟုတ်။ဟုတ်ကဲ့ပါ။အဲ့ character ကတော့ပို့ကိုတို့ကဒါမျိုးလေးစိန်ခေါ်မှုဖြစ်ခဲ့မှာဖြစ်တယ်။စိန်ခေါ်မှုဖြစ်ခဲ့တာဆိုဖြစ်ခဲ့တယ်။ဟိုဘာဖြစ်လို့လဲဆိုတော့ကိုရှိရင်ဆိုရဲ့အသက်ထက်အများကြီးငယ်ပြီးခါကြတော့လေ။ဟိုကလေးလေးလိုမျိုးကအဲ့လိုမျိုးတရုတ်ဆောင်ရတော့အဲ့ဒါလေးရှိရပါတော့။အမ်တခြားကျတော့နည်းနည်းအဲ့လိုမျိုးအဲ့လိုကာရိုက်တာလေးတွေကျတော့လေပုံမှန်ကာရိုက်တာတွေထက်လွယ်မယ်လို့ထင်တာပဲမြဲတကယ်တမ်းတရုတ်ဆောင်နဲ့ချိန်ရောက်တော့လေနည်းနည်းလေးခက်တယ်ပေါ့နော်။ဒါအတွက်ဟုတ်ပထမဆုံးလဲပြန်တရုတ်ဆောင်နဲ့ကာရိုက်တာဖြစ်တဲ့အတွက်ပို့ပြီးတော့ challenge ဖြစ်တာပေါ့။အဓိကတော့လေဟိုအဲ့ဒီဟာလေးကပင်းညမှာရိုက်ထား။ပင်းညမှာရိုက်ထားတော့အဲ့လိုရွာရီထဲမှာရိုက်တဲ့အချိန်ဆိုရင်နေရန်ပူတယ်ဒါပေမဲ့အဲ့လိုပဲကရိုက်တာအရာပေါ့နော်အဲ့လိုနေပူထဲမှာပြေးလွားကစားပေါ့နော်အဲ့လိုဆိုတော့အဲ့ရနေပူထဲတန်နေလောင်တဲ့တန်ကြီးရဲ့အဲ့လိုငိုအားမဲ့အခန်းလေးပါရေဆိုလဲလေအများရဲ့ပေါ့နော်အဲ့လိုနည်းနည်းလေးဟို stress ရပေါ့အဲ့မျိုးကြီးမကြိုက်ဘူးလို့လုံးမလဲဆိုတဲ့ stress ပေါ့နော်ပထမဆုံးပြန်ရိုက်တဲ့ဟာလည်းဖြစ်တဲ့အတွက်အဲ့လိုအချိန်မျိုးမှာတော့နည်းနည်းလေးမုတ်ကိုကြိုပြီးမှငွေထားရတာမျိုးအဲ့လိုနေရဒီတိုင်းသူ့အားနဲ့သူမကြဘူးဆိုလို့ရှိရင်ပူပါကိုအဲ့လိုပြန်ပြီးတော့ပေါ့စိတ်မကောင်းဖြစ်ခဲ့ရတဲ့ဟာတွေပြန်ပြီးစဉ်းစားရမျိုးပြန်ထုတ်ရမျိုးအဲ့လိုရှိရပါတော့အဲလေးလာပြင်ဆင်တာကြောလေအဲ့လိုပေါ့အဲ့လို character လေးနဲ့နီးစပ်မဲ့ကားလေးပေါ့နော်အဲ့ဟာလေးကြီးဖြစ်တယ်အဲပြီးလို့ရှိရင်နောက်ထပ်အဲ့လိုပေါ့ဒီတိုင်းအဲ့ character အရာဒီတိုင်းနေလို့ရှိရင်တော့မှမှန်းလို့မရဘူးသူ့ရဲ့စိတ်ကိုလေမှန်းလို့မရဘူးဖြစ်ချင်တာဖြစ်ပြီးတော့လှုပ်ချင်တဲ့အချိန်မှာဇိုးကနေစက်ကနေအဲ့လိုမျိုးချလှုပ်ရရဲ့ဟာမျိုးလေးဆိုတော့အဲ့ဟာလေးကိုအဓိကထားပြီးမှမျက်လုံးလေးပါလေးပေါ့နော်အဲ့လိုလေးအဓိကထားပြီးလေးလာဖြစ်တယ်ဟုတ်ကဲ့ပါမျက်လုံးပိုင်းနဲ့မနစ်ကူးဆိုင်မှာဟုတ်တယ်ဟုတ်တယ်မဟုတ်အဲ့ဒါကျတော့ဘယ်သူပဲဝိုင်းရင်းပြောဆောင်စီဟာလေးကိုဘယ်လိုလေးလာနေရလဲရှိအဲ့အဲ့လိုမျိုးထက်လေဟို YouTube ကနေပြီးတော့အဲ့လိုကလေးတွေကို tutorial ရိုက်ထားမျိုးလေးရှိရဲ့လေအဲ့လိုဟာလေးပေါ့နော်အဲ့ဟာလေးတွေပဲကြည့်ဖြစ်တာအများကြီးဟုတ်အဲ့တကယ်အစစ်မှန်လေးကိုဝင်ချေဟုတ်ကဲ့ဟုတ်အဲ့လိုပေါ့အဲ့လိုအစစ်မှန်ကြီးကြည့်ရတော့မှတကယ်တမ်းကို live လောက်တဲ့ချိန်ရောက်တော့အရင်မမီပါဘူးအဲ့လို 100% တော့မမီဘူးပေါ့နော်ဟေ့ဖယောင်းတော့ဝင်ရလိမ့်နေပါလားဟမ်ကောင်ကြီးတော်မကြောက်ဘူးလားတစ္ဆာကားရိုက်တော်လေအရင်ပျော်စရာကောင်းတယ်ပျော်စရာကောင်းလို့ဆိုပင်းရမှာ3လ4လလောက်တွားနေရပြီခါကျတော့ကက်မှွန်ပြီးတော့ရိုက်ကြအစော်လေအဲစားလိုက်တောင်းလိုက်ပြောလိုက်ပါလိုက်ပေါ့နော်အရင်စိတ်ရှုပ်ရရစိတ်ညစ်ရတဲ့အချိန်ဆိုတာရှားရပြီးတော့ဟိုကိုစီနီယာတွေကလည်းအကုန်လုံးကလက်သွဲခေါ်တယ်ကုကျော်စုတို့မမြတ်သူတို့အကုန်လုံးကတင်မရပါတော့အောင်စင်ရောက်လို့ရှိရင်မလေးဒါဒီလိုလေးပို့လောက်တော့အဲ့လိုလေးဆိုရင်ပိုကောင်းသွားလိမ့်မယ်ပါညာအဲ့လိုမျိုးလေးတင်မရဆိုတော့လေအဲ့လိုရှိန်နေရမျိုးမရှိဘူးပေါ့နော်ကိုစင်ရတွေရောအဲ့လိုလေးဆိုတာအဆင်ပြေပါရဲ့ပါအဲ့တော့တစ္ဆာကားရရင်လည်းအခင်ကြီးဆုံးတကယ်ချင်းဖြစ်ခဲ့တဲ့ဒီစီးပွားချက်တစ္ဆာကားရရင်လည်းအခင်ဆုံးဖြစ်မယ်ဆိုတော့အဲ့မှာပန်းဝေရဲ့မိမိစောရဲ့ပါတယ်အဲ့သူတို့နှစ်ယောက်ပေါ့နော်ညာဆိုလို့ရှိရင်အသက်တရလည်းရွယ်သူလေးရောအဲ့လိုဆိုတော့ညာဘက်ဆိုလို့ရှိရင်သွားကြရဲစကားတွေပြောမုံမေစာပေါ့နော်အဲ့လိုမျိုးလေးတော့ရှိသေးတယ်ဟုတ်ကိုအားကြတဲ့စင်ညာတွေကတော့အများကြီးပေါ့အမရဲ့ကိုလိုမျိုးကြီးအဲ့လိုဒီလိုဒီ series လေးကိုကြည့်လိုက်လို့ရှိရင်ဒီဘယ်လိုပြောရမလဲဒီရဲ့ကိုစင်ညာဖြစ်ဖြစ် actor ဖြစ်ဖြစ်အဲ့လိုမျိုးအားကြရတာပေါ့နော်ဟိုလိုတည်တဲ့ရင်ရောအဲ့လိုကြီးတော့မရှိပါဘူးဟုတ်ဟုတ်အဓိကကတော့ series ကိုစင်ဖို့အားချင်တယ်ဆောင်းနေရတဲ့ series ဟုတ်ဟုတ်ဘယ်လိုမျိုးပြောလို့ရလဲဟုတ်အဲ series နဲ့ပဲစခဲ့ရဟုတ်ပါတယ် series ကိုပဲ
ปูวิวว่าพี่ดาวน้องปูปริตเนี่ยที่ตัวใหญ่ปูยามลาลุลีจำรู้สิวิวปูวิวเสวตายကိုတိရောက်ဆောင်ကျင်တဲ့ character လေးရောကျန်လေးလာတာကိုတို့ရဲ့ character လေးကလည်းဘယ်လိုဘယ်လိုထိုင်ထားလဲအဲတိရောက်ဆောင်ကျင်တဲ့ character လေးလည်းရှိသေးတယ်အဲ့လိုပေါ့နည်းနည်း van ဖြစ်တာမျိုးပေါ့နော် van ကိုမှအဲ့လိုလုံးဝကြီး van နာမျိုးဒါမှမဟုတ်လို့ရှင်လည်းအရင်ယူသားရဲ့အေးရဆိုလည်းအရင်အေးရမျိုးပေါ့နော်အဲ့လိုလေးပေါ့နည်းနည်းတစ်ခုနဲ့တစ်ခုမတူတဲ့ character လေးပေါ့အဲ့လိုလေးတော့ transition ချင်တယ်ဟုတ်အဲ့တော့ဒီမလေးနဲ့ပတ်သက်ပြီးတော့ဒီနာနဲ့ပတ်သက်ပြီးတော့ဆက်မနာဒီ series ဆက်ပဲလာတော့ခုတခြားရောကိုတက်ကြတယ်ဒီနာလေးရှိပြီတခြားကျတော့လေညီမ2019ဆရောက်တာဘာလို့လဲဆိုတော့ဟို Miss မြန်မာ International ပြရင်းနဲ့ဆရောက်တာအဲဆရောက်ပြီးတော့မှဒီဆရာတို့ဘာလို့နဲ့တွေ့ပြီးခါကြမှာဒီဘက်တရုတ်ဆောင်ဖက်ကူကူလာတာဟုတ် Miss ဆက်တာနေဒီအောင်ပတ်ကြတော့ဘယ်လိုလိုဘယ်လိုဖြစ်လို့အဲဘယ်လိုဖြစ်လို့လဲဆိုရင်ရန်ကုန်မှာနေရောလေမတက်အဲ့လိုအဆူတန်းတန်းလေးတွေဘာလေးလဲတက်လိုက်သေးရဲ့တက်ပြီးတော့အစနဲ့ချင်တော့အဲ့လိုတချင်းလေးပါလေးပေါ့နော်အဲ့လိုဆူချင်းနေပေါ့ဒါမဲ့ဟိုလောက်ပြီးခါကျတော့ဂျားထဲမှာအဲ့လိုမတက်တော့ group တစ်ခုပေါ့နော်အဲ့လိုလေးလောက်ရင်းနဲ့မှာ disband ဖြစ်သွားတာမျိုးရှိတယ်ဂျားထဲမှာအဲ့လိုနှစ်နှစ်လောက်တော့ကုန်သွားမယ်ထင်တယ်ဒီအဲ့ရ company တစ်ခုနဲ့ပေါ့နော်အဲ့လိုလောက်ရင်းနဲ့အဲ့ဒါ disband ဖြစ်သွားတယ်အဲ့ပြီးတော့မတက်တော့လည်းအဆင်မပြေတော့လို့လည်းဟို cancel လုပ်လိုက်တာပေါ့နော်လောက်ပြီးခါကျတော့ဒီဖက်တယောက်ဆောင်ဖက်ကိုရောက်ဒီဆရာ့မိခအဆူထိုင်အောင်ဟာနေပြီးမှဒီ character လေးရှိရဲ့လုံမလားဗောနောပထမဆုံးဆိုတော့အခါကျတော့ဟုတ်ကဲ့ဆရာအဲ့လိုကြိုးစားကြည့်ချင်တယ်ဆိုပြီးမှအဲ့မှာစပြီးတော့ saying ဆိုတဲ့ character နဲ့အဆောင်နဲ့အိမ်မနီတန်မှာစပြီးတော့ရိုက်ခဲ့အောင်အဲတတိထာမီကတော့အဲ့ saying character လေးနဲ့ပဲတတိထာမီရဲ့လို့ထင်တယ်အခုနောက်ပိုင်းဟို fortune မှာပြစမမြောက်ပု္ပ္ပစာ series လွတ်နေအဲ့မှာလဲကလျာဆိုတဲ့ character နဲ့ပါခဲ့ဒါပေမဲ့အဲ့မှာကျတော့နည်းတယ်ဗောနောစင်းလေးရနည်းနည်းတယ်ဆိုတော့အဲ့မှာလဲတချို့တိရလူလဲတိရမတိရလူလဲမတိရအဓိကတိရတော့စင်းဆိုတဲ့ character နဲ့တိရမှာဟုတ်အမှုခင်ရာလောက်ကိုစပြီးတော့ဗောနောမတောင်ကြီးရဆိုတော့အရင်ဆုံးမတက်ရန်ကုန်ကိုစရောက်တာ2019မှာစရောက်တာ2019ကနေမှာဖြည်းဖြည်းချင်းစလောက်တာဗောနောဒါပေမဲ့ဒီတရုတ်ဆောင် line ဘက်ကိုလာတာအခါကျတော့2018လောက်မှတေချာလေးရောက်ဖြစ်တာဗောဘလိုရဖြစ်တယ်လဲဆိုတော့ဟိုဆရာတွေပေါ့မတက်ရဲ့ဒီတယောက်ဆောင်နဲ့ပတ်သက်တဲ့အပိုင်းမှာလက်ဦးဆရာအနေနဲ့ဆရာဝင်းစိုးရဲ့ဆရာဦးစိုးထိုင်အောင်ရဲ့ရှိရဲ့ဆရာဝင်းစိုးနဲ့ကျတော့တင်မဲတင်လာရပါဘောနော်တကယ်တမ်းအပြင်မှာပထမဆုံးရိုက်တာကျတော့ဆရာဦးစိုးထိုင်အောင်နဲ့ရိုက်ခဲ့တဲ့အဆောင်နဲ့အိမ်မနီတန်ဆိုတဲ့ဟာပေါ့နော်အဲ့ရ series လေးကိုအရင်ဆုံးစရိုက်ခဲ့ရပါအဲ့စီရီယယ်တော့လေပထမဆုံးလဲဖြစ်တဲ့အတွက်အရန် challenge ဖြစ်တာပေါ့နော်ပြီးတော့အထက်က character လေးကလည်းအဲ့လိုပေါ့အဲဘယ်လိုပြောရမလဲအထက်က character လေးကလည်းနည်းနည်းဟို physically ပေါ့လေအဲ့လိုမျိုးလေးဆိုတော့အခက်အခဲနေနေကြတော့အမတဲ့အများကြီးပြင်ဆင်ရတာပေါ့နော်အမရှိဘူးတက်မှာအမှုပညာမျိုးမရှိဘူးအဲတမျိုးလုံးမှာမှာဟုတ်တယ်မိသက်ပဲရှိမဲ့ channel ငငယ်ကလေးကလေအရန်ပိုးပေါ့နော်အဲပိုးကဝါသနာရမ်းပါတချင်းတန်ကြာရောကချင်နေအဲ့လိုမျိုးဆိုတော့အမေရဲ့ကျေးဇူးတွေလည်းပါတယ်ဒီလိုလမ်းမော်ရှောက်နိုင်တာပေါ့နော်တယောက်တည်းလာပြီးတော့ဖြတ်တန်းဖို့ကြတော့နောက်ကမိဘကကိုယ်ကိုယုံကြည်မှုအပြည့်အဝပေးထားမှကိုကလည်းဘာလို့လို့မိဘကိုတိုင်မင်းဖွင့်ပုံပုံလင်းလင်းဖွင့်ပြောပေါ့နော်အဲ့လိုလေးရှိတော့အမေရဲ့ကျေးဇူးတွေပေါ့အဲ့ဒါကြောင့်အမေကဟိုလိုမျိုးကြီးเนี่ยทําไม่ลงอย่างเนาะดีโลมินีอ่ะไอ้หลูမျိုးမရှိဘူးအိမ်ချုပ်တာမရှိဘူးဟို under control ပေါ့ပြောတဲ့နေ့ဟာလေးပြောတယ်ဘယ်လိုလေးဘယ်လိုလေးရှောင်းတော့ဆိုတာပြောတယ်မလုံရဘူးဆိုတာမျိုးတော့မရှိဘူးအဲ့လိုညှိနှိုင်းတာလေးရှိတော့အဆင်ပြေအောင်ပေါ့ညီမတို့အခုရိုက်ထားရဲ့တစ္ဆာ series က April 4ရက်နေ့မှာစပြီးတော့ပြန်มาပါ MRTV4 channel ကနေပြီးတော့Monday to Friday ပြန်มาပါညီမရဲ့ character လေးကတော့ Mi Junior နေပြီးတော့တယောက်ဆောင်ထားပါတယ်ကြည့်ရှုပြီးတော့အားပေးကြပါဦးလို့ကျွန်မရှင်